Hello, hello, Mingalava. Natural, the buy my general, the Microsoft Excel, advanced thinking level, data pay on my website. Such a dinner, general, advanced for Microsoft Excel, but my bunch of beginner, intermediate level, UI, general, advanced level, data on my website. And you will be my general, advanced level, general, pay like bomb. Such a dinner model, Saya Vida Shine bomb, Balos of the Saya in Illusion, a check on my solo. Intermediate level မှာလည်းဒီစာရိုက်တဲ့မျိုးကိုသင်ကြားပြရရင်ဘလို့ကျွန်တော်စာတည်တတ်ရိုက်ပြနေတော့မဟုတ်တော့ပါဘူး။ဆိုတော့ကျွန်တော်ဒီ advanced level မှာကျွန်တော်တို့သင်ကြားများဝေဝါမယ့်အကြောင်းအားတော့ကျွန်တော်စင်းစရာတစ်ခုရေးပြီးသွားတဲ့စင်းစရာတအားရှုံးလုံးနဲ့တအားများလုံးနဲ့ဆိုတဲ့အခါကြာလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့အသေးစိတ်တစ်ခုချင်းစီစစ်ဖို့မလွယ်ကူဘူးလေနော်။ဆိုတော့ကျွန်တော်တို့ရေးပြီးသားစရာကွက်ကိုရေးပြီးသားစင်းစရာကိုကျွန်တော်ပြန်ပြီးတော့အသေးစိတ်တစ်ခုချင်းစီအချက်လက်တစ်ခုစီစေချင်တဲ့အခါမှာအသုံးပြုနိုင်မယ်ကျွန်တော် pivot table အကြောင်းကိုသင်ကြားမျှဝေပေးသွားမှာပဲဖြစ်ပါဆိုတော့ကျွန်တော်ဒီနေရာမှာတော့လောလောဆယ်ကကျွန်တော်တို့ဟိုတွေကတော့ကျွန်တော်နည်းနည်းလေးပဲရှိရပါတော့ဆိုတော့ကျွန်တော်ဒီမှာဇရာခွက်တွေကတော့နည်းနည်းပဲရှိမယ်ဒါပေမဲ့ကိုကအလုပ်အများကြီးလုပ်ရတဲ့လူဆိုရင်ဇရာခွက်အများကြီးရှိလာနိုင်ပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာတော့ဇရာခွက်နည်းနည်းလေးနဲ့ပဲမျက်လုံးရှင်းအောင်သင်ကြားပေးသွားမှာဖြစ်တယ်။ Okay ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော် pivot table တခုတည်ဆောက်တဲ့အခါမှာကျွန်တော်တို့ကျွန်တော်ဒီလိုက်ရမယ်အချက်လက်၃ချက်ရှိတယ်။ဆိုတော့ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့ဒီမှာထည့်ထားတဲ့ data တွေအချက်လက်တွေကိုကျွန်တော်တို့ကဒီ body body ဆိုလိုတာအပေါ်ကနေအောက်တို့ဒီလိုမျိုးကျွန်တော်တို့အပေါ်ကနေပြီးတော့ခေါင်းစဉ်ထားပြီးအောက်မှာပါဝင်တဲ့ content အချက်လက်တွေအပေါ်ကနေအောက်ဒီလိုမျိုးတန်းစီပြီးတော့မှထားသင့်ပါတယ်။ဆိုတော့နောက်တဲ့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီမှာ blank space ကိုလွှဲနေတာမျိုးတွေဂျာမှာဒီမှာကျွန်တော်တို့အပေါ်ရိုက်ထားတာမျိုးတွေဒီလိုမျိုးလုံးမရပါဘူးဆိုတော့ကျွန်တော်တို့ pivot table တခုတိဆောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်ကဒီလိုလေးထောင်ကြရှိနေရပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ကတကွဲကြော်သွားတယ်ပြီးမှနောက်ထပ်စာရိုက်တယ်ဒီလိုမျိုးလဲကျွန်တော်တို့လုံးမရပါဘူးသူရဲ့တစ်ခုနဲ့တစ်ခုကြမှာကျွန်တော်တို့ဇရာကွက်တွေကော်ဟာနေတာမျိုးမပါဝင်တာမျိုးတွေလုံးမရဘူးဥပမာကျွန်တော်လည်းဒီမှာဆိုလို့ရှိရင်ကျွန်တော် foundation of English ကကျွန်တော်တို့ free 0 ချက်တင်ပေးတာ0ချက်နဲ့တင်ပေးတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒါကိုမထည့်လို့ရတယ်ဒါပေမဲ့ကျွန်တော် pivot table ဆောက်တဲ့အခါမှာ column မထားတဲ့အတွက်ကြောင့်မလို့ကျွန်တော်$0ဆိုပြီးထည့်ထားတာပဲဖြစ်တယ်ဆိုတော့ဒီနေရာမှာတော့ကျွန်တော် dollar sign ကကျွန်တော် dollar နဲ့ယူရတော့မဟုတ်ဘူးပေါ့နော်ကျွန်တော်မြန်မာငွေကျပ်နဲ့ပဲယူတာပါဒါပေမဲ့ကျွန်တော်ဒီမှာလောလောဆယ်ကdollar sign ထည့်ဖို့လွယ်ကူတဲ့အတွက်ကြောင့်ကျွန်တော် dollar sign ထည့်ပြထားပေးတာပါ currency နေရာမှာပေါ့နော်ဆိုတော့ကျွန်တော်တို့ပထမတစ်ချက်ကျွန်တော်တို့ဇရာဘွက်ကအပေါ်ကနေပြီးအောက်ကို contact တွေစီးဆင်းသွားတာမျိုးဖြစ်ရမယ်နောက်နံပါတ်1ချက်ကကျွန်တော်တို့ဒီမှာဂျားထဲမှာ color လွှဲနေတာမျိုးမရှိရဘူးနောက်တဲ့နံပါတ်3ချက်ကတော့ကျွန်တော်တို့ဒီ table ဒီကျွန်တော်တို့စာရိုက်ထားတဲ့ဒါမှမဟုတ်ကျွန်တော်ဒီမှာဖြည့်ထားတဲ့ cell တွေအကုန်လုံးကိုကျွန်တော်တို့က table ထဲမှာထည့်ထားဖို့လိုပါမယ်ဆိုတော့ table ထဲမှာမထည့်လဲရလားဆိုတော့ရတော့ရပါတယ်ဒါပေမဲ့ကျွန်တော် table ထဲမှာထည့်ထားတာပိုပြီးစစ်ပြဲဆိုတော့ table ထဲကိုတော့ပြီးတော့ကိုကြိုင်နေတဲ့ဒီ home တက်ထည့်ရပဲပေါ့နော်ကျွန်တော်ဒီ format as table ထဲကကျွန်တော်ကိုကြိုင်နေတဲ့ color နဲ့တူပြေးလိုက်ပြီးကျွန်တော်အပြောင်းလေးပြေးလိုက်ပါပြီးလို့ရှိရင်ဒီလိုမျိုးပေါ်လာလိမ့်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကိုဒီမှာ table တစ်ခုဖန်တီးပေးသွားပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနေရာမှာစာလုံးလေးတွေကကျွန်တော်အဖြူရောင်နဲ့ဖြစ်နေဆိုတော့ကျွန်တော်ကတိမ်မကြိုက်ဘူးသူကကျွန်တော်စာလုံးအရောင်ပြောင်းလိုက်မယ်ဆိုတော့ကျွန်တော်ဒီနေရာမှာ okay ကျွန်တော်အပြာရင်းလေးပြောင်းလိုက်လို့ပေါ့နော် okay အဆင်ပြေသွားပြီဒါဆိုလို့ရှိရင်ကျွန်တော်က pivot table တစ်ခုတိဆောက်ဖို့အတွက်ကျွန်တော်အဆင်သင့်ဖြစ်နေပြီဖြစ်ပါတယ်ဆိုတော့ကျွန်တော် pivot table တိဆောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီစာသားရှိတဲ့နေရာပေါ်ကလေးတစ်ချက်တင်လိုက်ပါတင်ပြီးတော့အခါမှာကြာလို့ရှိရင်ကျွန်တော် insert ကိုတော့မယ် insert ထဲကဒီမှာ pivot table ဆိုတာတိဆောက်လို့ရတယ်နောက်တစ်ခု recommended pivot table ဆိုတာကိုလည်းကျွန်တော်တိဆောက်လို့ရပါတယ်ဒါတော့သူပေးထားတဲ့အတိုင်းကျွန်တော်တို့ကလက်ခံရရှိမှာဆိုတော့ကျွန်တော်တို့ကလိုချင်တဲ့အတိုင်းဖြစ်ချင်မှာဖြစ်မှာပေါ့နော်ဆိုတော့ကျွန်တော်တို့ကဒီနေရာမှာတော့ကျွန်တော်တို့ကဒီ blank တစ်ခုကိုတိဆောက်ပြီးတော့တော့ပါမယ်ဆိုတော့ဒီမှာပေးထားတာအများကြီးပေါ့နော်ဆိုတော့ကျွန်တော်ဒီပုံစံကိုမသုံးဘူးသုံးရင်လည်းရတယ်ဒါပေမဲ့ကျွန်တော်တို့ကဒီနေရာမှာကိုဖတ်တာကိုတိတက်ဖန်တီးရှင်တာဖြစ်တဲ့အတွက်ကြောင့်မလို့ blank space နဲ့ pivot table ကိုကျွန်တော်တိဆောက်ပါမယ်ဆိုတော့ insert ထဲက pivot table ကျွန်တော် play နိုင်လာလို့ရှိရင်table 1လားဆိုပြီးမေးလာလိမ့်မယ်ဆိုတော့ကျွန်တော်ဒီမှာ selection နဲ့ပြနေပါတယ် okay လို့နေလိုက်ပါ okay ဒါဆိုလို့ရှိရင်ကျွန်တော် pivot table တခုရပြီဆိုတော့ကျွန်တော်ဒီမှာ shift 2တခုအပေါ်ရောက်လာတာပေးရပါလိမ့်မယ်ဒါကကျွန်တော် pivot table နဲ့ချိန်ဆက်ထားတဲ့ pivot table ခေါ်ပြမယ့်နေရာဖြစ်တဲ့ဆိုတော့ကျွန်တော်မုံကြီးစီးရင်စရာရှိတာဟာတော့ကျွန်တော် sheet 1မှာပေါ့နော်ဆိုတော့ကျွန်တော် sheet 2မှာ pivot table ကိုခေါ်ပြထားတာဖြစ်တယ်
So general pathamazon general di ma course title general testing mai lai ba solution general course title general row ထဲမှာပေါ်ပြပေးထားတယ်ဆိုတော့ကျွန်တော်ဒီမှာ course တွေအကုန်လုံးကိုပေါ်ပြပေးတယ်ဆိုတော့ကျွန်တော်က course တွေအကုန်လုံးမှာကျွန်တော် price တွေကိုသိချင်တယ်ဆိုတော့ price solution ကျွန်တော်စုစုပေါင်း price ကကျွန်တော်ဒီမှာဆိုလို့ရှိရင် price ကိုသိချင်အောင်မလို့ကျွန်တော်ကဒီမှာ value ထဲကိုထည့်လိုက်တဲ့ဒါမှမဟုတ်ကျွန်တော် automatic လဲအမှတ်ချက်လိုက်တာနဲ့ထည့်ပေးသွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီမှာ value ကစုစုပေါင်း cost တစ်ခုချင်းစီရဲ့ value ကိုတင်ပြပြီးတော့ကျွန်တော်ဒီ cost စုစုပေါင်းရဲ့ value ကိုလည်းသူကဒီမှာပေါ်ပြပေးပါတယ်ဆိုတော့ဥပမာကျွန်တော်ဒီမှာဆိုလို့ရှိရင်3သိန်းနဲ့3000ကျပ်ရှိတယ်ပေါ့နော် okay ဆိုတော့ကျွန်တော်နောက်တစ်ခုကကျွန်တော် price တွေကတော့ဟုတ်ပါပြီဆိုတော့ကျွန်တော် price တွေဟုတ်ပြီနောက်တစ်ကျွန်တော်တို့ဒီ price တွေကိုကျွန်တော်တို့ကဒီအကုန်လုံးသိချင်တာမဟုတ်ဘူးဒီ price တစ်ခုချင်းစီမှာ big cost တွေရှိလဲဆိုတာသိချင်တယ်ဒါကြောင့်မလို့ကျွန်တော် column မှာထားလိုက်ဆိုလို့ရှိရင်ကျွန်တော် column လိုက်ပြီးတော့ပေါ်ပြပေးနေပါလိမ့်မယ်ဒါပေမဲ့ကျွန်တော်ဒီမှာ row မှာထားလိုက်လဲဖြစ်ပါတယ်ဆိုတော့ဒီမှာတတိထားမင်းလိုက်မယ်ကျွန်တော်ဒီအောက်ကကျွန်တော်တို့ဒီ draft feed ထဲမှာထည့် feed ထဲမှာထည့်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီအချက်လက်တစ်ခုကိုတနေရာမှာပဲထည့်လို့ရတယ်ဆိုတော့ price ကို loss row မှာထည့်လိုက်မယ်ဆိုလို့ရှိရင်သူရဲ့ cost တိုက်တဲ့အောက်ကကျွန်တော်တို့ဘယ်လောက်တန်ဖိုးရှိပါတယ်ဆိုတော့ price ကိုပေါ်ပြပေးတော့ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီနေရာမှာ price တစ်ခုချင်းစီရဲ့တန်ဖိုး like big cost တွေရှိနေတယ်ဆိုတော့ပြီးချင်တာဖြစ်တဲ့အတွက်ကြောင့် column မှာထားမယ်ထားပြီးအခါမှာကျွန်တော်ဒီမှာကျွန်တော်တို့က select all ဆိုတာကိုဖြုတ်လိုက်ပါမယ်ဆိုတော့ကျွန်တော်ဒီနေ့မှာသိချင်တာကကျွန်တော်1000နဲ့ course ပဲတစ်ခုရှိတယ်လေသိချင်တာမို့1000တော့အမှန်ရှင်းလိုက်မပြင် okay နေလိုက်ပါဆိုတော့ဒီမှာတော့ loss တစ်ခုပဲရှိတယ်တကယ်လို့ကျွန်တော်1000ကျပ်တန် course တွေ5ခုရှိနေတယ်ဆို5ခုပေါ်ပြလဲဆိုတော့ loss တစ်ခုလေးရှိတဲ့အတွက်တစ်ခုလေးပေါ်ပြတာဖြစ်ပါဆိုတော့ကျွန်တော်ပြန်ပြီးတော့play ဖြုတ်လိုက်မပြင် select all ကိုနေလိုက်မယ်ဒါဆိုလို့ရှိရင်တာမယ်တိုင်းပဲပုံမှန်ပေါ်လာပါလိမ့်မယ်ဆိုတော့ကျွန်တော် price စုစုပေါင်းသိချင်လို့ရှိရင်တော့ value တွေကိုတွားကြည့်လိုက်လို့ရှိရင်အကုန်လုံးပေါ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဒါတော့0ကျက်ဒါတော့3000ကျက် okay ဆိုတော့သူတန်ဖိုးလိုက်ကိုသူကပေါင်းပေးသွားပါလိမ့်မယ် okay ဆိုတော့ဒါတော့ကျွန်တော်တို့ okay ဆိုတော့ကျွန်တော် price တွေကိုဒီခေါက်တော့ဖြောက်လိုက်မယ်ဆိုတော့ price တွေတီးပြီးသွားပြီကျွန်တော်ဘာလို့ရှင်းလဲဆိုတော့ကျွန်တော်ဒီမှာsell okay ဆိုတော့ကျွန်တော်ဒီမှာ sell လို့ရှင်းတယ်ဆိုတော့ကျွန်တော်ဒီမှာ sell မပေါ်သေးဘူး okay ဆိုတော့ကျွန်တော်ဒီကောင်တခုပေါ်လာတယ်ဆိုတော့ကျွန်တော်ဒီမှာsale မပါသေးဘူးကျွန်တော် course တွေကိုဘယ်လောက်ရောင်းထားလဲဆိုတော့ကျွန်တော်မသိဘူးဘယ်လောက် course တွေဘယ်လိုရောင်းထားလဲကျွန်တော်မသိဆိုတော့ကျွန်တော်ဒီမှာ sale ဆိုရဲကျွန်တော်ခေါင်းစဉ်တစ်ခု set တက်လိုက်ပါမယ် SALE sale down arrow ကြာမယ်ဆိုတော့ table ကတော့တိဖတ်တာသူ meta ပြောရပါလိမ့်မယ်ဆိုတော့ကျွန်တော် English fluency course ကကျွန်တော်တို့လူရောက်200ကျော်တင်ကြားထားတယ်ဆိုတော့ကျွန်တော် English for business course ကကျွန်တော်တို့85ရောက်တင်ကြားထားတယ် okay ဆိုပါတော့ကျွန်တော်နောက်ထပ် English for career development course ကကျွန်တော်တို့လူရောက်1000နဲ့100နဲ့1ရောက်တင်ကြားထားတယ်နောက်ထပ် foundation English ကလူရောက်ပါကျွန်တော်2000နဲ့100တင်ကြားထားတယ် okay ဆိုတော့ကျွန်တော်နောက်ထပ် intensive speaking course ကတော့ကျွန်တော်တို့စုစုပေါင်း300တင်ကြားပြီးရွာပြီဆိုတော့ကျွန်တော်တို့ writing course ကလည်းကျွန်တော်တို့300တင်ကြားပေးပြီးရွာပြီ okay ဆိုတော့နောက်ထပ်တစ်ခုကကျွန်တော်ဒီ others self based learning courses တခြားသောဒီကိုပိုင်အချိန်မှာလဲလာတဲ့ဒီ online course တွေပေါ့နော်ဒါတွေကတော့ကျွန်တော်ဘယ်လောက်လဲလာပြီးသွားပြီလဲဆိုတာသိချင်လို့ရှိရင်ကျွန်တော်လဲလာပြီးသွားတဲ့လူကကျွန်တော်ရောင်းထားတဲ့ဟာကျွန်တော်1000ရှိရဆိုပါတော့ okay ဆိုတော့ကျွန်တော်1000ရှိရဆိုတော့ကျွန်တော်ဒီမှာအကုန်လုံးအဆင်ပြေသွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒီမှာ shift ကိုတွားကြည့်လိုက်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့okay ဆိုတော့ကျွန်တော်ဒီနေရာမှာsell sell မပါလာသေးဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတော့ပြီးတော့okay ဆိုတော့ကျွန်တော်ဒီကောင်ခဏပြန်ပိတ်လိုက်မယ်အဲ့ဆိုကျွန်တော် delete နေပြီးတော့ပိတ်လိုက်လို့ရပါတယ် okay ဆိုတော့ကျွန်တော်ပြန်ပြီးတော့ဒီကောင်မှာ select page ကဆော့ချထားမယ်ပြီးလို့ရှိရင် pivot table နေလိုက်မယ်ပြီးလို့ရှိရင် okay နေလိုက်မယ်okay ဒါဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ရောက်သွားပြီဆိုတော့ဒီတစ်ခါဆိုလို့ရှိရင်ကျွန်တော် sell ပါလိုက်ပေါ့နော်ဆိုတော့ code title ကိုရေးမယ်ရေးပြီးတော့တဲ့အခါမှာကျွန်တော် sell ကိုပဲနှိပ်လိုက်မယ်ဆိုတော့ sell ကစုစုပေါင်းကျွန်တော်တို့ဒီမှာ value ကလူရောက်ပါ1000ကျော်ကိုကျွန်တော်တို့ရောင်းချပေးပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်ကစုစုပေါင်းသိရှင်းတာမဟုတ်ဘူးလူအယောက်အရေးတော့ပေါ့မူတည်ပြီးသိရှင်းကျွန်တော်85ရောက်ရောင်းထားတဲ့ course ရှိတယ်လူရောက်1000တော့ရောင်းထားတဲ့ရှိတယ်2100ရောင်းထားတဲ့ရှိတယ်ဆိုတော့ကျွန်တော်အနည်းဆုံး85ရောက်ပဲရောင်းထားတယ်ဆိုတော့ကျွန်တော်85ရောက်ပဲအနည်းဆုံးရောင်းတဲ့ course ကပါလဲဆိုတော့ကျွန်တော်သိရှင်းလဲဆိုလို့ရှိရင် select ကိုဖြော်လိုက်မယ်ပြီးရင်85ကိုအမှန်ရှိပြီးတော့ okay ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်85ရောက်တဲ့ရောင်းထားတဲ့ course ကတော့ English for business course ပဲဖြစ်တယ်
Okay so တော့ကျွန်တော်တို့ကဒီနေရာမှာထပ်ပြီးတော့ကျွန်တော်က info course တစ်ခုထပ်ပေါင်းလိုက်တယ်ဆိုပါစို့ okay ဆိုတော့ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ delete လုပ်လိုက်ပါမယ်သူ့ကိုတော့ပြီးတော့ save လုပ်ထားလို့လည်းရတယ်ပေါ့ဒါပေမဲ့ကျွန်တော်ကတော့ save မလုပ်တော့ခဏပဲကြည်တာမို့လို့ဆိုတော့ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်ကျွန်တော်SPECIL special COURS course sorry course mode ကျွန်တော် package PACKAG package 1ပေါ့နော်ဆိုတော့အခုကျွန်တော်တင်ကြားပေးနေတဲ့ English နဲ့ English plus computer course ပေါ့နော်ဆိုတော့ computer internet email ပါတယ်ဆိုတော့ကျွန်တော်နာမည် share ရမှာဆိုတော့ English and computer လို့ပဲရေးလိုက်မယ်သူကကျွန်တော် level သတ်မှတ်ထားလာဆိုတော့ကျွန်တော်က level မသတ်မှတ်ထားဘူးဆိုတော့ကျွန်တော် tab နဲ့ခုံလိုက်မယ်ပြီးလို့ရှိရင် level မသတ်မှတ်ထားတဲ့အတွက်ကျွန်တော် NA လို့ရေးလိုက်မယ်ဆိုတော့သူ suggestion ပေးလာတဲ့ပုံစံကိုပဲနှိပ်ပေးပါဆိုတော့တစ်ခါတလေမှကျွန်တော်ဒီလိုမျိုးစာတွေကကိုယ့်ဖတ်တာကိုရိုက်သူ selection ပေးတဲ့အတိုင်းမဟုတ်ဘဲနဲ့ကိုယ့်ဖတ်တာကိုရိုက်ပြီးသွားလို့ရှိရင်သူကcharacter မတူဘူးလို့ထင်ပြီးတော့ကျွန်တော်တို့ကိုinformation တစ်ခုရှင်းစီကြည့်တဲ့အခါမှာမပြဘဲနေပါလိမ့်မယ်ဆိုတော့ enter နေလိုက်ပြီးလို့ရှိရင်ကျွန်တော် enter နေလိုက်သူ suggestion ပေးတာမှန်လို့ရှိရင် enter နေလိုက်ပေါ့နော်နောက်ထပ်ခေါင်းလည်းပဲကျွန်တော် begin တာကိုတစ်ချက်ဖြတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ okay enter ဆိုတော့ elementary ကိုလည်းကျွန်တော်အဲ့လိုပဲလုပ်ကြည့်အောင်ပြီးတော့ enter okay ဒါဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံးရပြီပေါ့နော်ဆိုတော့နောက်တစ်ခုကကျွန်တော်ဒီမှာဒီကောင်ကလည်းကျွန်တော်တို့ rating က5လို့ပေးထားတယ်ဆိုတော့ကျွန်တော်တို့ကြာချိန်ကကျွန်တော်2လကနေ4လအထိကိုရတင်ယူမှုပေါ်မူတည်ပြီးတော့ကြာနိုင်ရပေါ့နော်ဆိုတော့ months နောက်တစ်ခုဒါကကျွန်တော်တို့ SELF SAF PACED piece ဆိုတော့ကျွန်တော်တို့ဒီနေရာမှာအကုန်လုံးကို selection ပေးပြီးတော့ခဏဖြတ်လိုက်လို့လည်းရတယ်ဆိုတော့ကျွန်တော်တစ်ချက်ဖြတ်လိုက်ပါမယ်ဘာလို့ဆိုတော့ကျွန်တော်ကဒီမှာ suggestion ပေးတဲ့အခါမျိုးမှာဒါမှမဟုတ်ကျွန်တော်တို့အကုန်လုံးတူနေတယ်ဆိုလို့ရှိရင်ဒီလိုမျိုးဖြတ်ပြီးရေးလိုက်ရတယ်ပေါ့နော်ဆိုတော့ကျွန်တော်လောလောဆယ်ခဏလောက်ပြန်ဖြတ်လိုက်မယ်ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်တို့ auto fill လုပ်လိုက်ပါမယ်ဆိုတော့အကုန်လုံး self paste တွေပါမို့လို့ self paste တွေပဲပြောရမယ်ဆိုတော့ဒီ course ကကျွန်တော်တို့ဘယ်လောက်လဲဆိုလို့ရှိရင်9000ကျန်တဲ့ရောင်းချရတဲ့လူကလူရောက်1000 okay ဆိုတော့ကျွန်တော်ဒါရပြီပြီးလို့ရှိရင်ကျွန်တော်နောက်ထပ် course တစ်ခုထပ်ပေါင်းမယ်နောက်ထပ်ကျွန်တော် special course special package ပေါ့နော် SPECIL special PAKAG sorry package 2ဆိုတော့ဒီတစ်ခါကကျွန်တော်တို့ကဆိုတော့ဒီတစ်ခါကကျွန်တော်တို့ကEnglish for hero course လို့တတ်မှတ်လိုက်မယ်ဆိုတော့ English for hero လို့okay ဆိုတော့ကျွန်တော်လောလောဆယ်ဒီမှာ English for hero လို့တတ်မှတ်လိုက်မယ်ဒီ course ကတော့ကျွန်တော်တို့ကဒီလောကအခြေခံသမားနေပြီးတော့ကျွန်တော် writing and speaking ကို training ပေးတဲ့ course ပေါ့နော်ဒီကောင်ကလည်းကျွန်တော်တို့ offline ပဲပို့ပေးတဲ့ course ဖြစ်တယ်ဆိုတော့သူကိုကျွန်တော် level ဘယ်လောက်ရှိမှန်းဆိုတာမျိုးကျွန်တော်မလိုအပ်ဘူးဆိုတော့ကျွန်တော်သူက rating ကလည်း 4 ပဲရထားတယ်ဆိုပါစို့ဒီကောင်ကတော့ကျွန်တော်တို့စူးစူးပေါင်းအချိန်3လကြာမြင့်မယ်သူကကျွန်တော်တို့self pace လည်းဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ face to face course လည်းဖြစ်တယ်ပေါ့နော် okay နောက်တစ်ခုကသူsorry ဒီမှာ9000 okay 9000ဖြစ်မယ်ဆိုတော့ဒီ course ကကျွန်တော်တို့9000ကြာတင် okay 9000ကြာတင်မယ်ဒီ course ကိုတော့မာယူထားတဲ့သူကဆိုပါစို့အယောက်3000ရှိရယ် okay ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ table တခုသူရဲ့ contact ရှိတဲ့ပုံမှာမူတည်ပြီးတော့ data ရှိတဲ့ပုံမှာမူတည်ပြီးတော့ဒီမှာတွေ့လိုက်မှာပေါ့နော်ဆိုတော့သူ table ကိုဒီမှာအဆုံးသတ်ထားရဲဆိုတော့သူကဒါလေးနဲ့ဖော်ပြထားရဲဆိုတော့ကျွန်တော်ဒါ table ပဲဖြစ်တယ်ဆိုတော့ကျွန်တော် table ပေါ်မှာကလေးတစ်ချက်ထောက်ထားမယ်ထောက်ထားပြီးအခါမှာကျွန်တော် insert ကိုတောင်းမယ်ပြီးရင် pivot table ကိုတောင်းမယ်ပြီးလို့ရှိရင် table 1 okay လို့နေလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနလိုပဲ table တစ်ခုပြန်ကြားလာပြီပဲဖြစ်ပါတယ် okay ဒီတော့ကျွန်တော် course တွေများသွားပြီဆိုတော့ title ရှိရယ် okay ပြီးလို့ရှိရင်ကျွန်တော်တို့ကဘာကြည့်ရှင်ရလဲဆိုတော့ cell ကိုကြည့်ရှင်တာ cell ကအယောက်ပေါင်းဘယ်လောက်ကိုရောင်းပြီးသွားပြီလဲဆိုတော့ကျွန်တော်အများကြီးပဲပေါ့နော် 19000 တော့ရောင်းပြီးသွားပြီ okay ဆိုတော့ကျွန်တော် 19000 ရောင်းပြီးသွားတာဟုတ်တယ်ကျွန်တော် cell ကိုစူးစူးပါတန်ဖို့စစ်ရှင်တာမဟုတ်ဘူးကျွန်တော်တို့ base course တွေကဘယ်လောက်ရောင်းထားလဲဆိုတော့စစ်ရှင်တာဖြစ်တဲ့အတွက် column မှာ base ညာရှင်ပြီးတော့ကြည့်လို့ရအောင် column မှာထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘယ်လောက်ရောင်းထားတဲ့ course ကိုကြည့်ရှင်ရလဲဆိုလို့ရှိရင်ကျွန်တော်ကအယောက်1000ရောင်းထားတဲ့ course က base course လဲဆိုတော့တည်ရှင်လဲဆိုလို့ရှိရင် special package 1 okay ဒါမှမဟုတ်ကိုကအယောက်3000ရောင်းထားတဲ့ course ကရော base course လဲတည်ရှင်တယ်
Okay, solution general the charo select baby time. Okay, that a young don't have course card special package 2 shit. Okay, so general the go up and the share like me below general price is the sim. Okay, price. So general demand price go general demand value tail dot highlight. So general price price ka salon ma ne loပေါ့နော် Okay ဆိုတော့လောလောဆယ်တော့ကျွန်တော်ဒီမှာပဲထားလိုက်ပါတော့မယ်ဆိုတော့ကျွန်တော် price တွေတစ်ချက်တော့စစ်မယ်ဆိုတော့ဒီ price တွေကိုစစ်တဲ့အခါမှာသူကတန်ဖိုးပေါ်မပြောင်းဖြစ်နေတယ် Okay ဆိုတော့ကျွန်တော်တို့ကိစ္စမရှိကျွန်တော် column ကိုတောင်းလိုက်မယ်ဆိုတော့ column တောင်းလိုက်လို့ရှိရင်သူကပေါ်ပြီးဘယ်လောက်ရှိတယ်ပေါ့နော် Okay ဆိုတော့ကျွန်တော်ပြန်ပြီးတော့ကျွန်တော်နှိပ်လိုက်မယ်ဆိုတော့ course ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ level နဲ့လိုက်စစ်မယ်ဆိုတော့ကျွန်တော် level ကဒီလိုရှိရဒါမှကျွန်တော်တို့ကဒီလို row တိုင်းဆိုလို့ရှိရင်မထင်ရှားတော့ column နဲ့စစ်မယ်ဆိုလည်းရတယ်ဒီနေရာမှာကျွန်တော် beginner course အတွက်ဘယ်လောက်ပါတယ်ဆိုတော့ session လို့ရှိရင်ကျွန်တော် beginner ကိုပဲ select ပေးထားမယ်ပြီးလို့ရှိရင် okay နေလိုက်မယ်ဆိုတော့ကျွန်တော် beginner သမားတွေစတက်လို့ရတဲ့ course ကတော့ intensive speaking and writing course ရှိတယ် okay စသည်အဖြစ်ပါနောက်တော့ကျွန်တော်တို့ pivot table တစ်ခုတည်ဆောက်တဲ့ပုံစံပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီသင်ခန်းစာတော့ကျွန်တော်တို့ advanced Excel ရဲ့နောက်ဆုံးသင်ခန်းစာပဲဖြစ်တယ်ဗောနော်ဆိုတော့ကျွန်တော် advanced Excel ရဲ့ beginner intermediate advanced ဆိုပြီးကျွန်တော် level 3ခုခွဲပြီးတော့သင်ကြားပြီးသင်ကြားတဲ့ဒီ level 3ခုကတော့ကျွန်တော်ပြီးမြောက်ပြီပဲဖြစ်ပါဆိုတော့ကျွန်တော်ဒီ level 3ခုကတကယ်ပဲ beginner ဖြစ်သလား intermediate ဖြစ်သလား advanced ဖြစ်သလားဆိုတော့ကျွန်တော်တို့ဒီ software မှာတော့လဲလာနေကြတယ်အများကြီးကြံပါသေးတယ်ဒါပေမဲ့ကျွန်တော်ဘာကြောင့်ဒီလိုမျိုး level ခွဲလိုက်ရတယ်လဲဆိုတော့ကျွန်တော်တာမန်ကျွန်တော်တို့အလုံးလုံးမဲ့လူမဟုတ်ဘူးကိုရေးကိုတာလောက်ပဲသုံးမဲ့လူဆိုလို့ရှိရင်တော့ဒီလောက်တီးထားလို့ရှိရင်ကျွန်တော်တို့တော်တော်လေးကိုအသုံးဝင်နေပြီပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ကဒီလို beginner intermediate advanced ဆိုပြီးခွဲထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်လက်ပြီးတော့PowerPoint သင်ခန်းစာတွေကိုလည်းဆက်လက်ပြီးတော့ beginner စသည်အပြင်ကျွန်တော်တို့အပိုင်းခွဲပြီးတော့သင်ကြားပေးအောင်ဖြစ်တဲ့အတွက်ဆက်လက်ပြီးတော့စောင့်မျှော်ကြည့်ပေးကြပါအောင်ခင်ဗျာဆိုတော့ okay အားလုံး see you ပါကျွန်တော်နောက်သင်ခန်းစာမှာပြန်တွေ့ကြပါမယ်